Okay ကျွန်တော်ပြန်ပြီးတော့စလိုက်ရအောင်ကျွန်တော်တို့ဒီဘူးလေးတွေဆွဲကြရအောင်ဒီဘူးလေးတွေဒါမှပြောင်းခဲ့ကျွန်တော်တို့ object color ပြောင်းလို့ရပါတယ် object color ကobject color နဲ့သက်ဆိုင်ကျွန်တော် material မှာ object color တော့ပေးလိုက်ရအောင်ဒီမှာပေါ့နော်ဒီကောင်ကဘာနဲ့တူလဲဆိုတော့ဘာမှတော့မတူဘူး ဟုတ်တာဖြစ်သွားမှာပေါ့ကျွန်တော် root 3 ရပါအောင်လေအမေးအောင် root 3ကဘာလို့လဲroot 3မဟုတ်ဘူးเนาะကျွန်တော်တို့ကဟိုစားလောက်မှာ root 4ပေါ့เนาะ root 4လောက်လိုက်မယ်အဲ့ကောင်အရောင်ပြောင်းလိုက်မယ်ကျွန်တော်တို့အရောင်ပြောင်းတာကဒီအောက်မှာရှိတယ်ဒါ viewport ပေါ့เนาะ viewport ကလာပါเนาะဆိုတော့ကျွန်တော်တော့ကောက်မယ်เนาะဒီရောင်သူကဘာနဲ့တော့တူမယ်ဆိုတော့ဒီဘုံတို့ဒီကောင်တို့เนาะ plastic ဖြစ်မှာပေါ့เนาะဆိုတော့wood ဖြစ်သွားတယ် okay ဒီမှာလည်းလိုပဲwood for ရပါတယ်ကျွန်တော်နာမည်အဆင်ပြေတယ်လို့ပေးလိုက်ပါပြီးသွားလို့ရှိရင်ကျွန်တော်ဒီမှာဘာရှိလဲဆိုတော့ဒီပုံးလေးတွေရှိမှာပေါ့နော်ပုံးလေးတွေရပါတယ် shift a cube tab a and g shift z စကိနဲ့ချုပ်မယ် g z okay ပြီးသွားရင်ကိုဒီအပေါ်ကဟာလေးကိုပဲကျွန်တော်တို့နည်းနည်းလေးအောက်ကို g z ဒီမှာဒီ g z တွေပဲနှိပ်ရတာပေါ့နော်ဒါကကျွန်တော်ဟိုဆွဲတဲ့သူတွေရှိမှကျွန်တော်ခတ်နေမှာဆိုလို့ဒီလိုမျိုးပြောပြတာတကယ်တမ်း G ကိုနှိပ်ပြီးတော့ metal ပေါ့နော် metal နဲ့သွားလို့ရတယ် metal click ကိုဖိလိုက်တယ်ဆိုရင်ဒီကောင်က z သွားတယ်အဲ့လိုမဟုတ်ဘဲနဲ့ metal click ကိုဖိပြီးတော့ xကိုသွားတယ်ဆိုရင်ဒီလိုသွားလို့ရတယ်နောက်ပြီးတော့ metal click ကိုဖိပြီးတော့ y ဆိုရင် y ကိုသွားလို့ရတယ်เนาะဒါကဟိုအရင်ခက်ခဲနေမှာဆိုလို့ z တွေ x တွေနှိပ်နေရတဲ့အကြောင်းရယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းကျရင်ဒီလိုမျိုးဆွဲလို့အဆင်ပြေမယ်လို့ထင်တယ် okay metal clip တော့တော်တော်ကိုဖိပြီးတော့သွားလို့ရတယ် okay ဒီမှာဆိုရင်သူကပုံးလေးပဲရှိတယ်ပုံးလေးကို chamfer ချိုးရတယ် chamfer ချိုးတဲ့ဟာမိတ်မှာဆိုတဲ့အတွက်တော့ကျွန်တော် chamfer ပြန်ချိုးပြမယ် A ကိုနှိပ်လိုက်တယ် control B bevel ပေါ့နော်သူမှတော့ chamfer မဟုတ်ပါဘူးဆိုတော့ကျွန်တော်ပြန်ချိုးလိုက်မယ် okay tab ကိုနှိပ်လိုက် right click smooth okay နည်းနည်းလေးပေါ့နော်ဒီလိုမျိုးဒီ logo လေးတွေဆွဲတဲ့အချိန်မှာကျွန်တော်တို့ကcontrol B နှိပ်ပြီးတော့ဒီလိုမျိုး segment တွေတင်တာထပ်စားလို့ရှိရင်မတင်မဲထားခဲ့တာပို့ပြီးတော့အရသာရှိတယ်လို့ကိုအနေနဲ့မြင်နေပေါ့နော်အဲ့တော့ကျွန်တော်ဒီလိုလေးပဲထားခဲ့လိုက်မယ်ဒီမှာဆိုရင်လည်းမြင်ခဲ့မှာပါဒီဥစ္စာလေးကိုဒီလိုလေးထားခဲ့ရဆိုတာmetal wheel လဲသူကဒီ segment တက်တယ်ဆိုရင်လည်း low ပို့လေးမှာဒီလိုမျိုးသွားဆွဲဖို့ရအတွက် recommend သိမပေးဘူးပေါ့နော်ကျွန်တော်ကတော့ okay စက်ကီဇက် is ဒီမှာကျွန်တော်မှတ်လိုက်တော့เนาะဇက် is okay okay G ဇက် is เนาะ metal clip နဲ့တုံးလို့ရတာเนาะ okay ဗာ shift z တို့ဘာလို့တော့တုံးနေရမှာအဲဆိုမြေပြင်နဲ့ဝေးမှာဆိုတဲ့အတွက်ကြောင့်လေဆိုတော့ပြီးပါပြီဒါဆိုရင်ကျွန်တော်အပေါ်ကပုံလေးဆွဲမှာပေါ့နော်အပေါ်ကပုံလေးဆိုရင်ဒီရရင်သွားပြီးတော့ copy ကူးပြီးတော့ဆွဲလို့လည်းရတယ်ကျွန်တော်တော့တစ်ခေါ်နိုင်မယ်အကုန်လုံးပြီးကြကြမှာ chamfer တွေလိုက်ချိုးလို့ရပါတယ်အဲ့ဒါကတော့ပို့ပြီးတော့ကောင်းတယ်လို့ကျွန်တော်ထင်တယ်ဆိုတော့စကေ
Saki low line, G shift Z. G Z. Now be the gone piano, the re face go piano. Face go piano, so X bona, X nail, the lean nail, no. I'm a general face go piano, the aboha face go piano, so X face, no X got oh, you know, do 7 lauga, the Hosabona, shock up on the lean nail to do, no. Tomorrow the mat, the lead, the X go, put your town about the pull need H2. Ngale H2. H2 are E, no? Sorry. H2 ဘယ်ကိုသွားကျင်တာလဲကျွန်တော်တို့အစိမ်းရောင် H လာယူလိုက်မယ်ဒါမှမဟုတ်ရင်ကိုလိုဆက်ပါနော်ချက်စစ်ကြည့်ဒါမှမဟုတ်ရင်ကျွန်တော်တို့ကဘယ် H ကိုမသွားကျင်ဘူးလဲH2 နာမည် shift ရဲ့ H ရဲ့ဒါဆိုရင် Y မဲ့သွားမယ် shift ရဲ့ H ရဲ့ဆိုရင် Y ရဲ့ Z ရဲ့ပဲသွားနော်အဲ့လိုမျိုးတွေကျွန်တော်ပြောထားပါတယ်ဒီ shift H နှုတ်လိုက်တာပါနော် H2 shift H Okay ဒါလေးဆိုတော့မစိုးအနေထားမှာရှိရတယ်ဒီ shift H နည်းနည်းလေးပြီးတော့လို့ရှိရင်ဘာလုပ်မလဲဆိုတော့ icon ကိုအထူလေးပေးလိုက်မယ်အထူလေးကကျွန်တော်တို့ဒီမှာဒီ modify ပေါ့နော် modify properties ပေါ့နော်အဲ့မှာ solid define ဆိုတာရှိတယ်အဲ့ဒီ solid ကဘယ်လိုဖြစ်လဲဆိုတော့သူကဒီမှာအထူတင်ပေးတယ်ပေါ့နော်အထူတင်ပေးတယ်သူက thickness ရှိတယ်ဒီမှာ thickness နော်အဲ့ဒီကောင်ကအခုကျွန်တော်တို့အနေနဲ့ဒီမှာအရန်အတက်အကျအရန်များလို့ရှိရင်ဘာလုပ်လို့ရလဲဆိုတော့ shift လေးဖိပြီးတော့သွားလို့ရတယ်ဟမ်ကျွန်တော် shift လေးဖိပြီးတော့သွားလို့ရတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီလောက်ဆိုရင်ဒီလောက်ဆိုရင်အဆင်ပြေပြီလားနည်းနည်းတော့များလားမများတော့မများအောင်အဝေးရခြင်းနည်းနည်းလေးပေါ့ဟုတ် Okay နောက်တစ်ခုက shift set အပေါ်ကဟာတွေအကုန်လုံးဆက်လက်မှတ်လိုက်ပဲပြီးသွားရင်စကီးလေးနဲ့နည်းနည်းလေးကြည့်တယ်ဘာလို့လဲဆိုတော့သူကနည်းနည်းလေးပုံကာထားတဲ့ပုံစံမျိုးရှိတယ်ဟမ်ပေါ်နည်းနည်းကာထားတဲ့ပုံစံမျိုးရှိတယ်နောက်တစ်ခုကကိုတို့အပေါ်ဆုံးဟာပေါ်ဆုံးဟာဒီဟာယူလဲရတယ်ဒီကပဲယူလိုက်မယ် shortcut တည်အောင်လဲ shift D set Okay စကီးလေးနည်းနည်းထပ်တည်လိုက်မယ်စကီးက tab A စကီးG Z အဲ့မှာခုနကတော့ကျွန်တော်ပြင်ထားတဲ့ဟာရှိရပေါ့နော်ဒီအပေါ်ကဟာပေါ့နော်စကေးလေးနည်းနည်းပြန်ချောင်း Okay နောက်ပြီးတော့ G Z is it စကေးမဟုတ် sorry tab A စကေး Z ဒီလိုပုံစံလေးနောက်ပြီးတော့H is it H ပေါ့နော်H ကိုတွားလိုက်တယ်ပြီးတော့ရင်ကျွန်တော်တို့ G shift H ဒီကောင်လည်းနည်းလေးဒီလိုလေးထားမယ်နောက်ပြီးတော့ G shift H ဒီလိုလေးထားမယ်နောက်ပြီးတော့ဒီကောင်လည်းအဲ့လိုပဲH2 H2 ကဟိုဘက်ကိုတွားမှာဆိုတယ် shift Y Okay ဒီမှာလည်းလိုပဲ issue shift Y ပြီးသွားရင် G
okay နည်းနည်းလေးထူနေတဲ့ပုံစံပေါ်တယ် shift ကိုဖိတယ်ဒီမှာကိုချိန်လို့ရတယ် shift ကိုဖိနှင်းလေးသွားနော် okay နည်းနည်းလေးဒီမှာကော့လာတွေ့တယ် tab control R ကလစ်ပြီးသွားရင်ဒီကောင်လေးကိုကြီးလေးနဲ့နည်းနည်းလေးခေါ်ပေးလိုက် okay နော်အဲ့တော့ A R တကယ်လည်းဒီလိုထည့်တာတကယ်တော့မှားတယ်ဘယ်လိုမျိုးလုပ်တင်လဲဆိုတော့ဒီကောင်လေးကိုပေါင်းတင်တယ်ပေါ့နော်ပေါင်းလို့ရတယ် okay ဒါပေမဲ့ကျွန်တော်ဒီတိုင်းမထားခိုင်းမယ်နောက်ပိုင်းညရင်တော့ဒီ low poly ကကျွန်တော်တို့တိတ်ပြီးတော့အရင်ဟိုမသွားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဟာရဲ့ technique တွေတော့ကျွန်တော်ခြံထားခဲ့လိုက်မယ် okay ကျွန်တော်တို့ဒီမှာဆိုရင်tab A စကေးလေးနည်းနည်းကြည့်တိုင်းမယ်ကြည့်ရှုစက်Okay. Okay. G Y is it? Okay. ကျွန်တော်အစင်တော့ပြည်တော့ပါပြီရပြီနောက်ပြီးတော့ကျွန်တော်တို့ဒီအပေါ်ကဟာကိုသွားမယ်ပေါ့နော်အပေါ်ကဟာကဒီမှာဆိုရင်သူက bounce ပုံစံမျိုးကြီးရှိမယ်ကျွန်တော်ခုနကမှတုံးထားတဲ့ဘူးတူကိုတုံးလို့ရတယ်ပေါ့နော်ဘူးတူကိုတုံးလို့ရမယ်အဲ့ဒီဟာလေးကိုဘယ်လိုမျိုးဆွဲရမလဲဆိုတာကိုယ့်အကူစဉ်းစားပြီးတော့ဆွဲကြည့်မယ်ဒီအပေါ်ဟာတွေလည်းကျွန်တော်ထင်တော့ဆွဲလို့ရပြီလို့ယူဆတယ်ဆိုတော့ခုနကကျွန်တော်ဘူးတူကိုပြောထားတယ်ဒီမှာဖောက်တဲ့တူကိုပြောထားတယ်လိုဖို့လေးဖြစ်တဲ့အတွက်အရင်ဒီတီးတွေထည့်ကြမလိုပါဘူးโอเคအဲ့ဆိုရင်ကိုတို့နောက်တဲ့ဗီဒီယိုကြာရင်ဒီကောင်းလေးကိုဆွဲပြတဲ့ဟာတော့ပါတော့မှာမဟုတ်တော့ဘူးဒီဟာလေးတွေကိုဆွဲထားမယ်အထဲထဲကပူခွန်းနေပါလေရတော့မထည့်ပါနဲ့ဒါလေးကိုနည်းနည်းလေးမှန်လေးနဲ့ reflection လေးပြန်ပါဆိုတော့ထားခဲ့လို့ရရတယ်ဒီဘူးလေးတွေတော့ဆွဲလို့ရတယ်ဒါပေမဲ့အရင်ဒီဆွဲစရာမလိုဘူးโอเคနောက်ဗီဒီယိုကြာရင်ကျွန်တော်တို့ဒီကောင်ကိုဆက်ပြီးတော့ဆွဲမယ်ဒီဟာလေးလည်းကျွန်တော်တို့ကြံသေးတယ်အောက်ကကျန်းကင်းလေးလည်းကြံသေးတယ်ဆိုတဲ့ဟာလေးကိုကျွန်တော်တို့ထပ်သွားမယ်โอเคနောက်ဗီဒီယိုကြာရင်ကျွန်တော်တို့တွေ့ကြတာပေါ့